တော်တန့်ရှင်များရှင်ပရိသတ်များအခုနားဆင်ရမယ့်အစီအစဉ်ကတော့ရေဒီယိုကဗျာဆရာဆိုတဲ့အစီအစဉ်လေးပါကဗျာရေဒီယိုမှာချစ်မြတ်နိုတမိုးထားတဲ့ပရိသတ်များအတွေ့ကဗျာဆရာများကိုယ်တိုင်ခန်းစားတင်ဆက်ထားတဲ့ကဗျာရသားတွေကိုဒီအစီအစဉ်လေးမှာပရိသတ်ကြီးကနားဆင်ရမှာဖြစ်ပါတယ်ဒါကြောင့်ပရိသတ်တွေကဒီအစီအစဉ်လေးကနေဘလို့ကဗျာရသားတွေကိုခန်းစားရမလဲဆိုတာနားဆင်ကြည့်ပေးပါရှင်ရေဒီယိုသောတာရှင်များခင်ဗျာကျွန်တော်တို့ဟာຫນွေရောက်လာတိုင်းဒီနှစ်ຫນွေကတော့ပိုပူလာတယ်လို့ဆိုလေးညီးလေးရှိတတ်ကြပါတယ်ဒီဘက်နှစ်တွေမှာတော့ကဘာကြီးပူຫນွေလာပုံကပိုပြီးပြီးပြင်ပိုပြီးတိတာလာပုံရလာတဲ့အတွက်ဆောင်းတွင်းထဲမှာဦးຫນွေလောက်ကိုပူနေပေါ့လို့ပြောတဲ့သူတွေကများနေပြီဘာပဲဖြစ်ဖြစ်ကဗျာဆရာအောင်ခိုင်မြတ်ကတော့ဒီဘက်နှစ်တွေကိုဇက်လိုက်မင်းသားနှစ်တွေလို့ကမွန်းတက်လိုက်တယ်။ဟင်းသူ့ကြပြားထဲမှာတဘာဝဝန်းကျင်ရေးရာအကြောင်းထဲ့မရေးထားပါဘူး။ဒါပေမဲ့ဒီဘက်နှစ်တွေအကြောင်းသူ့မှာပြောစရာတွေကအတော်လေးရှိပုံညပါတယ်။ကြပြားဆရာဆိုတာကလည်းဒီဘက်နှစ်တွေမှာနေတဲ့လူမဟုတ်လား။ဒါကြောင့်ဟိုတုန်းကနှစ်တွေအကြောင်းပဲပြောပြောဟိုဘက်မှာလာမဲ့နှစ်တွေအကြောင်းကိုပဲပြောပြောအဲ့ဒီလိုပြောခဲ့ရင်တောင်ဒီဘက်နှစ်တွေရဲ့ပုံရိပ်တွေ့ရမှာပါလေ။အောင်ခိုင်မြတ်ကတော့တဲ့တယ်ပဲ။ကျွမ်းကျင်ရာမိုက်မဲခဲ့ကြတယ်။အချိန်ပေးပြီးမဆွေးမြေ့နိုင်တော့တဲ့ဒီဘက်နှစ်တွေလို့သူ့ကြပြားထဲမှာဆိုလိုက်တယ်။သဘောတူမတူကတော့ကြပြားဖတ်သူရဲ့အလိုအတိုင်းပဲလေ။ကျွန်တော်ကဒီကြပြားကိုဖတ်ရတော့သူ့ရဲ့လူသွားလန်းဆိုတဲ့ကြပြားလူလေးကိုတွားအမှတ်ရမိ။အဲ့ဒီမှာတော့သူကနူးနူးညံ့ညံ့ဒီလိုဖွဲ့ခဲ့ပါတယ်။တလန်းလုံးပြည့်လာတဲ့လမင်းကိုဖွဲ့နှွယ်တယ်မေတ္တာစိတ်နဲ့ပြခဲ့ပြီးမေတ္တာစိတ်နဲ့ကြည်ခဲ့ဒီညကိုမေ့ပြဖို့ရာဒီအလှကလွဲပြီးအရာရာမထိမိဘူးဆောင်းတံကလည်းညီလို့ပြောရရင်ဇက်လိုက်မင်းသားနှစ်တီမှာမကြေမနက်ပြစ်တောက်ပြစ်တောက်ရေရွတ်တန်လိုလိုကြားရနိုင်ပေမဲ့ကျွန်တော်ကဖြင့်မေတ္တာစိတ်နဲ့ကြည်ခဲ့ပုံပဲပြီးကြပြားဆရာကအခက်ပေါ့ပေါ့ပါပါပြောလိုက်ပုံပဲလို့ရှင်းရှင်းလင်းလင်းရေးထားတဲ့ကြပြာကိုနက်နက်နဲနဲအနက်ကောက်ကြည့်ရင်အဲ့ဒါလိုခံစားနေမိပါကျွန်တော်တို့ပုထုဇဉ်တွေရဲ့တဘာဝလက်ရှိရနေကြနေတာကိုအလိုမကျတဲ့စိတ်ကပဲလိုရာအယားကိုနောင်မှရယူစေနိုင်တဲ့တွန်းအားလို့ယူရင်တော့ဒီနှစ်ຫນွေပိုပူတယ်ဆိုတဲ့ညီညူတန်ဟာအေးွက်ကိုရှာအေးရာစီတွားရာလန်းစားပါပဲဒီဘက်နှစ်ဒီမှာနေနေတဲ့ကျွန်တော်တို့လည်းပြားစရာအောင်ခိုင်မြရထားတဲ့ဒီဘက်နှစ်တွေနဲ့ကျွန်တော်တို့ရဲ့ဒီဘက်နှစ်တွေတိုက်ဆိုင်ကြည့်နိုင်ပါလိမ့်မယ်ကျွန်တော်တို့ကလစ်လျူရှုနိုင်ပေမဲ့ပြားစရာကပေယာလကံခြံမထားနိုင်တဲ့ဒီဘက်နှစ်တွေရဲ့တက်ပြင်းဆိုင်တန်တွေကိုလည်းကြားချင်းကြားရနိုင်မပေါ်ဘာပဲဖြစ်ဖြစ်မလွဲနိုင်တာကတော့တကဘာလုံးစီးဝါပြက်ကကြုံနေရတဲ့ဒီဘက်နှစ်တွေပါပဲဇက်လိုက်မင်းသားနှစ်တွေတီချက်ကိုပြောင်းမြန်ဝစ်လာကြတဲ့ဒီဘက်နှစ်တွေငါ့ကိုပို့ထီးကြံလာစေတဲ့ဒီဘက်နှစ်တွေကျွမ်းကျင်ရမိုက်မဲခဲ့ကြတဲ့ဒီဘက်နှစ်တွေချိန်ပေးပြီးမဆွေးမြေ့နိုင်တော့တဲ့ဒီဘက်နှစ်တွေခြာရိုးအုတ်ထုတ်ကိုတစောင်းဆောင်းလာကြတဲ့ဒီဘက်နှစ်တွေတေချင်းတရားဟာတိတ်အေးမပါတော့တရောင်ရောင်ဒီဘက်နှစ်တွေထူပါနားလည်နေရတဲ့ဒီဘက်နှစ်တွေကြပြားလွဲပြီးကုန်းဝါသနာပါကြတဲ့ဒီဘက်နှစ်တွေကြံမိကြံရဒီဘက်နှစ်တွေမကြံတတ်မစီတတ်ဒီဘက်နှစ်တွေတကဘာလုံးစီးဝါကြတဲ့ဒီဘက်နှစ်တွေမကောင်းသူထိတ်ကောင်းသူထိတ်ပဲဒီဘက်နှစ်တွေဖခင်ကကုံတယ်ပွဲသားမှုသူကုံတယ်ပွဲသားဖြစ်လာရတဲ့ဒီဘက်နှစ်တွေအတောက်စားကင်းမှုမလွယ်တဲ့ဒီဘက်နှစ်တွေအကြောက်တရားကင်းမှုမလွယ်တဲ့ဒီဘက်နှစ်တွေဒုက္ခရောက်လဲလေတကြူကြူနဲ့ဒီဘက်နှစ်တွေနောက်ခံရှုခင်းလဲကောင်းရေချိုးစိတ်လဲရှိတဲ့ကံကြီးတစ်ခုမှာဒီဘက်နှစ်တွေကိုမင်းသားတင်ရိုက်ပြစ်ရှင်ပါရဲ့ဒုက္ခရောက်လဲလေတကြူကြူနဲ့ဒီဘက်နှစ်တွေဟုတ်ပါကိုအောင်ခိုင်မြတ်ရေခမည်းလဲလေတကြူကြူနဲ့ကျွန်တော်လဲလေတကြူကြူနဲ့နေရကျူးစရာလေရှိနေတာကိုပဲဝန်းတာနေရ
ရှာတို့အုတ်ထုတ်ကိုတစောင်းဆောင်းလာကြတဲ့ဒီဘက်နှစ်တွေကခါကြီးဆောင်းလို့လျှောက်လာနေတဲ့ဒီဘက်နှစ်တွေဖြစ်လာနေပြီလားလို့လည်းမျှော်လင့်ရ။ကြပြဆရာကတော့ဒီဘက်နှစ်တွေကိုဇက်လိုက်မင်းသားနှစ်တွေလို့လည်းခေါ်လိုက်။မင်းသားတင်ရိုက်ပစ်ခြင်းတယ်လို့လည်းပြောလိုက်ပါတော့တယ်။ခမားဒဲ့ပြောသည်ဖြစ်စေ၊ရွဲ့ပြောသည်ဖြစ်စေ။အနုပညာသမားတို့ရဲ့အချစ်မြတ်တာအခံနဲ့ညာပြောသည်ဖြစ်စေ။ကဘာကြီးရဲ့ဒီဘက်နှစ်တွေကကျွန်တော်တို့ကိုတပုံးပုံးရိုက်နေသလားဆိုပြီးဒီဘက်နှစ်တွေကိုဇက်လိုက်တင်ရိုက်ရင်တောင်ဇက်လိုက်တော့ဇက်လိုက်ဒါပေမဲ့ပฏิဇက်လိုက်အမောင်ဇက်လိုက်ပဲဖြစ်နေမလားလို့ကျွန်တော်ကအထွန့်တက်ရင်ဇက်လိုက်အတွက်နောက်ခံစက်တင်ကောင်းကောင်းတောင်ရှာပေးအောင်နဲ့ကြပြဆရာကဘာများပြန်ပြောခြင်းပါတယ်ခင်ဗျာတော့ဒီကြပြရေးပြရတဲ့အကြောင်းရင်းအများကြီးရှိပါတယ်အခုကျွန်တော်တို့ကြုံနေရတဲ့နှစ်တွေကကဘာလုံးဆက်နွယ်နေတဲ့နှစ်တွေပါကိုမြင်နေသိနေတာတွေရောမမြင်နိုင်မသိနိုင်တာတွေရောရောထွေးဆက်နွယ်နေတယ်လို့ကျွန်တော်ခံစားရပါတယ်ကျွန်တော်ကိုယ်တိုင်ရောဒီကဘာကြီးကိုယ်တိုင်ရောကူးခံစံတက်နေရတဲ့နှစ်တွေဖြစ်ကျွန်တော်ခံစားရပါတယ်ဒီကဘာကြီးပေါ်မှာဒီတစ်တစ်ခုပေါ်လာတိုင်းကျွန်တော်တို့ကကျွန်တော်ကဘာသူကဘာသားတွေကလက်ခံထားရတယ်ဒီပညာအသစ်တွေယူဆအသစ်တွေအသွေးခေါ်အသစ်တွေနောက်ယောဂဗျာအသစ်စမ်းတွေနောက်ဆုံးနုပညာနဲ့ပတ်သက်တဲ့ဒီပုံသဏ္ဍာန်အသစ်စမ်းတွေအစကျွန်တော်တို့ရှေ့ကိုရောက်လာပါတယ်တော်ကျွန်တော်တို့ထဲမတွေးလို့ထဲမတွေ့လို့မရတော့ပါဘူးကုလူဆက်ဆံမှုတွေကအရမ်းမြန်ဆန်လာဘူးဖြတ်တန်းနေရတဲ့ကဘာကြီးကကျွန်တော်တို့ဟိုတကယ်ပြာရခတ်လာစီပါကျွန်တော်တို့ရဲ့နေ့ရက်တွေကျွန်တော်တို့ရဲ့နှစ်တွေကိုကဘာကြီးကတကယ်အမခန်းကိုဖျော်ပြေးတင်ဆက်နေသလိုကျွန်တော်ခံစားရပါတယ်အလားတူလူငယ်တွေမှလည်းဒီလိုပါပဲသူတို့သီးသသာပူရိုက်ခတ်နေသလိုကျွန်တော်တွေ့ရတယ်သူတို့ကြုံနေရတဲ့ကဘာကြီးရဲ့နှစ်တွေကသူတို့ရဲ့အစဉ်ပြင်းတွေဒီတွေးပုံခေါ်ပုံတွေအစသူတို့ဘလူဆွဲဆောင်ခံနေရတာတွေပါထင်ဟန့်နေပါဒီချက်ကိုပြောင်းပြန်ဝက်လာတယ်လူငယ်တွေစွန့်ထွက်တာတော့ပါတော့နောက်ပိုင်းတိတ်မတွေ့ရတော့ပါဘူးသူတို့ပိုဆွဲဆောင်လာနိုင်တဲ့ကစားနည်းတွေအပေါ်ပေါက်နေကျွန်တော်အဲ့လိုတွေ့တယ်ကျွန်တော်ကတော့ဒီဘက်နှစ်တွေရဲ့လှုပ်ရှားရှင်သန်နေပုံတွေကိုနှစ်တွေဖြစ်တော့ကျွန်တော်မမြင်တော့ပါဘူးလူငယ်တွေရဲ့မျက်နှာတွေကိုကျွန်တော်မြင်လာတယ်အလားတူပဲလူငယ်တွေကိုလည်းဒီဘက်နှစ်တွေလို့ကျွန်တော်မြင်လာပါတယ်ဒါကြောင့်ကျွန်တော်ဒီဇလိုက်မင်းသားနှစ်တွေရေးပြခဲ့တာပါနောက်ထပ်လည်းကျွန်တော်လူကပြာမျိုးတွေရေးပြနေဦးမှာပါအဲ့လိုနောက်ခံချူကင်းကောင်းကောင်းရေရှိုးစိတ်ကောင်းကောင်းရှိတဲ့နေ့တစ်နေ့ကြာဟုတ်ကဲ့ဗျာခင်ဗျားခင်ဗျားထဲမှာပြောထားသလိုပါပဲဟလာဒုက္ခရောက်လဲလေတကျူယူနဲ့ဒီဘက်နှစ်တွေပါပဲအမှန်ကတော့ဆင်းရဲခြင်းအမှန်ကိုဗုဒ္ဓရှင်တော်ကလည်းဟောဖို့ရှင်းပြခဲ့တာပဲကျွန်တော်တို့ခင်ဗျားဆရာတွေကအနိဋ္ဌာယုံကိုတရုပ်ဖို့ဖွင့်ွယ်ပြတဲ့အခါမှာတော့တချို့ကလည်းကျွန်တော်တို့ကပဲအဆိုးမြင်အပြည့်မြင်ကြည်တတ်ကြသလိုလို့ဆိုခြင်းတယ်ဒါပေမဲ့ဆရာရဲ့ဒုက္ခရောက်လဲလေတကျူယူနဲ့ဆိုတာကတော့ရောက်ပတ်အောင်နှလုံးသွင်းသဘောထားခြင်းယောနိသောမနတိကာယလို့ပဲကျွန်တော်ကတော့ခံယူပါတယ်ဒီတော့ဂျံမိဂျံရာဒီဘက်နှစ်တွေမကြံတတ်မစီတတ်ဒီဘက်နှစ်တွေဝိသေသအမျိုးမျိုးနဲ့တွဲဆက်ချုပ်လုပ်စီရင်ချတတ်ဆင်ထားရမယ်ဒီဘက်နှစ်တွေခမည်းရန်ကုန်ကိုဆင်းချလာတဲ့ဒီဘက်နှစ်တွေဂျာနယ်တစ်စောင်မှာအခုအက်ဒီတာဝင်လုပ်နေရတဲ့ဒီဘက်နှစ်တွေပါခမည်းတော်ဘလို့လေတကျူကျူနဲ့နေခဲ့ပုံတာရကနည်းနည်းလောက်ပြောပြပါကျွန်တော်ဒီကဗျာရေးပြတာဟိုဒါပါကျွန်တော်ကဗျာကြီးကိုကျွန်တော်စောင့်ကြည့်နေတဲ့ကဗျာဆရာတယောက်ပေါ့ဗျာတလို့ဘယ်လိုပြောအောင်အဲ့လိုပဲကျွန်တော်တို့ဖိုးဖွားတွေခက်ကကဗျာကြီးနဲ့ကျွန်တော်တို့ဖီမီတွေခက်ကကဗျာကြီးနဲ့အခုကျွန်တော်တို့ကြုံနေရတဲ့ကျွန်တော်နေရတွေတဲ့ကဗျာကြီးကမတိမတာကွဲပြားလာလေလို့ကျွန်တော်ခံစားရတယ်လူတွေကသူတို့ကိုသူတို့ဇက်လိုက်တွေအဖြစ်တင်ဆက်နေကြရလို့ကျွန်တော်မြင်လာတယ်လာတဲ့ဒီဟိဟော့အစဉ်ပြင်းတွေကိုရီးယားလှိုင်းလုံးတွေပေါ့ဗျာဟန်ဖုံးကိုဖြိုပြေးတစ်ခုလို့ယူဆလာမှုတွေဟလာဗျာကြော်ရောင်းတဲ့ကောင်လေးကလည်းသူ့ကိုယ်သူဇက်လိုက်ပဲဘလန်ထိတ်ကစကားဆရာလေးကလည်းသူ့ကိုယ်သူဇက်လိုက်ပဲเนาะဒါဖနမ်းမင်မှာဖြစ်ဖြစ်ကိုလံဘီယာမှာဖြစ်ဖြစ်ဘူဂေးရီးယားမှာဖြစ်ဖြစ်ဒါအကုန်ထပ်တူပဲဒူသားဖြစ်ရှင်ရရတာဟုတ်လေတကျူကျူနဲ့ပဲသူတို့တရုပ်ဆောင်နေကြတာပဲကျွန်တော်ကဒီကဗျာရေးချင်းနဲ့ဒီဘက်နှစ်တွေကိုကျွန်တော်ဖွင့်လွှဲမိတာပါကျွန်တော်နောက်ခံကားကိုပြောင်းပြီးတော့ကျွန်တော်ထပ်တွေးမိရင်လည်းကျွန်တော်ထပ်ရေးမိပါပါကျွန်တော်တို့ကတွေးမှတွေးလို့ရတာပါကျွန်တော်တို့ကျွန်တော်ကတခုခုတွေ့ရှိဖို့ကဗားကြီးနဲ့နီးစပ်ဖို့ကျွန်တော်ရန်ကုန်မှာကူးခတ်ပြီးတော့ကျွန်တော်ကဗားကြီးထပ်ရေးပြမှာပါကဗားကကျွန်တော်အတွက်တော့ဒါတေးတဖန်တက်တဆုံးပဲเนาะဒါအဲ့ဒါပဲဒါမဲ့ကျွန်တော်နည်းနည်းပြောချင်တယ်ကဗားကိုလေးစားနားလည်တဲ့လူမျိုးတွေရပဲကဗားကြီးကိုဥဆောင်ပါပါကဗားဆရာဆိုရင်ဘယ်လူဖွဲ့စည်းမှာဖြစ်ဖြစ်သူတို့ဂါရတရားနဲ့နေနိုင်ကြပါတယ်သူတို့ထားရှိပါတယ်เนาะကဗားကြီးမှာကဗားတွေကြောက်မယ်စာရီဖတ်တက်လာကြတာဘဝမှာတခြင်းမင်းကြီးဒါစီရွေရောင်ရောင်ရုပ်ရှင်မင်းသားပဲလို့လို့ကြပြတတ်ရှိမှနေလို့ထိုင်လို့ကောင်းပါပါကျွန်တော်ကတော့ကြပြပဲဒီနေ့ခေတ်ရဲ့ထက်တန်းကြတဲ့အမှုပညာကိုဥဆောင်သွားလိမ့်မယ်လို့ယုံကြည်ပါတယ်ဟုတ်ကဲ့ခင်ဗျာခင်ဗျာပြောသလိုပါပဲကြပြဆရာဆိုတာကတော့
တကယ်တမ်းဘဝရဲ့ဒုက္ခတွေကိုအပြုံးမပြတ်ကြော်လွှားနီး5မိနစ်အတွင်းစိတ်ဖိစီးမှုဖြေပြောက်နီးတွေကိုပြသနိုင်တဲ့သူလက်တွေ့ကိုယ်စိတ်ဝိညာဉ်ငြိမ်းချမ်းမှုနီးပြတော့မဟုတ်ပေဘူးကဗျာဖတ်ပြီးပြီးချင်းရေခဲတုံးကြီးပွေထားလိုက်ရတယ်လို့အေးချမ်းသွားအောင်လဲတတ်နိုင်ခြင်းမှတတ်နိုင်ပြီမပေါ့ဒါပေမဲ့အထက်တန်းကြတဲ့စိတ်နဲ့ဖတ်သူက channel ကိုက်အောင်အမှုစိတ်ချိန်ညှိဖမ်းယူနိုင်ခဲ့ရင်တော့ဒီဘက်နှစ်တွေကိုမင်းသားတင်ရိုက်ပစ်လိုက်ခြင်းနဲ့ဆန္ဒနဲ့ဒုက္ခရောက်လဲလေတကျူကျူကျူနိုင်ခြင်းကျူနိုင်လာပါလိမ့်မယ်ကဘာကြီးကိုအလိုက်တဲ့ဆက်ဆံသွားနိုင်လိမ့်မယ်လို့ညှော်လင့်ရပါအဲ့ဒါကိုပဲကဗျာဆရာရဲ့လက်ဆောင်လို့ယူမှတ်လိုက်ရတော့မှဆရာအောင်ချိန်ကတော့တေးလက်ဆောင်ဆိုပြီးကဗျာတပုတ်ရေးဘူးတယ်ခင်ဗျားလည်းဖတ်မိမှာပါသူ့ရဲ့ကဗျာထဲမှာတေးချာမှုမှာအပေါက်ရှိတယ်လို့မတေးချာမှုဟာလည်းအပေါက်ရှိတယ်မဟုတ်လားလူဆိုတာထီပေါက်တယ်လို့မျိုးကြုံတတ်ပါတယ်တဲ့အဲ့ဒီနောက်သူ့ကဗျာထဲမှာဒုက္ခတွင်းကမယုံနိုင်စရာလွတ်ကင်းရဖို့ဒါနာကြီးပုံမြင်လေးတပုတ်ဆက်ပြောပြပြီးတဲ့နောက်ကဗျာကိုဒီလိုအဆုံးသတ်ထားပါအဲ့ဒီတော့ဝါသနာပါရင်စမ်းတော်ရာနဲ့ဒေါ်မေရှင်ရဲ့ကျောင်းပိတ်ရဲ့ချစ်စရာကောင်းသောသချင်းလေးဆက်ဖွင့်ပြီးကျွန်တော်တို့နားထောင်ကြတာပေါ့ဒုက္ခရောက်လဲလေးတကျူကျူနေကြည့်ကြတဲ့အခါနှစ်တရာသချင်းလေးနဲ့ကျူနေကြရင်ကောင်းမလားလို့ကျွန်တော်တွေးမိပါတယ်ကဗျာချစ်သူများဒီဘက်နှစ်တွေကိုဖျက်တမ်းပြီးဟိုဘက်နှစ်တွေစီပေါက်ရောက်နိုင်ကြပါစေ။